တရင်သာဆရာကြီးဟန်တာဝရီဦးဝင်းတင်အသက်ထင်ရှားရှိဦးမယ်ဆိုရင်ဒီနေ့ဟာ89နှစ်ပြည့်ဖြစ်ပါတယ်ဘယ်သူလဲဟဲ့ဦးဝင်းတင်ခေါင်းစဉ်နဲ့ဆရာကြီးဦးဝင်းတင်ရဲ့နိုင်ငံရေးနဲ့စာပေရေးရာလှုပ်ဖော်ကင်ဖက်တွေဖြစ်ကြတဲ့ဆရာကြီးဦးမိုးသူဦးအောင်ကျိုင်ဦးမျိုးမြင့်ငိမ်ဦးချင်မီနဲ့ဆရာမမတ်တီရာစံကြောင်းတို့ကဟောပြောကြပါတယ်နှစ်ပေါင်းများစွာဆရာကြီးဦးဝင်းတင်နဲ့စာပေခီးသာမကနိုင်ငံရေးခီးကျန်းလောကမှာပါအတူဖြတ်တန်းလာခဲ့တဲ့စာရေးဆရာဦးမိုးသူကသူနဲ့ဟန်တာဝရီဦးဝင်းတင်တို့နောက်ဆုံးအချိန်အထိအတူရှိခဲ့တယ်လို့အမတ်တရစကားပြောခဲ့ပါတယ်။ရင်းသာဆရာဝါတဲ့တူတူလမ်းပေါ်ထွက်တဲ့အခါမှာလည်းတူတူအနယ်ဒီလုတဲ့အခါမှာလည်းတူတူထောင်ထဲမှာရောက်တဲ့အခါနဲ့တူတူအပြင်ရောက်တဲ့အခါမှာလည်းတူတူလုပြီးတော့နောက်ဆုံးသူ့ကွယ်တော်ကနီးအချိန်လေးတည်းဆေးရုံပေါ်မှာကိုတူတူသူ့တက်ကိုကျွန်တော်နဲ့ဒေါအောင်ဆန်းစုကြည်နဲ့ကင်ပြီးတော့နေခဲ့ရပါတယ်။တရင်းသာလောကမှာဆရာကြီးဦးဝင်းတင်ရဲ့တပည့်တူဖြစ်ခဲ့မှုတဲ့ NLD ပါတီဘိုးအလုံးမှုဆောင်ကော်မတီဝင်ဦးအောင်ကျိုင်ကဦးဝင်းတင်ဟာဦးနေဝင်းအုပ်ချုပ်တဲ့မြမဆိုရှယ်လစ်လမ်းစဉ်ပါတီခေတ်ကပြန်ကြားရေးဝန်ကြီးဌာနဒုဝန်ကြီးယာရုပေးတာကိုမယူခဲ့ပဲညှင်းပယ်ခဲ့သူဖြစ်တယ်လို့ပြောပါတယ်။88မျိုးဆက်ငင်းချင်းရင်းနဲ့ပွင့်လင်းလူအဖွဲ့စည်းကဦးချင်မီကဦးဝင်းတင်သာအသက်ထင်ရှားရှိအောင်မယ်ဆိုရင်တရင်းသာဆရာတူအနေနဲ့တိုင်းပြည်ရဲ့လိုအပ်ချက်တွေကိုထောက်ပြသွားမှာဖြစ်တယ်လို့နိုင်ငံရေးအနေနဲ့လည်း NLD ပါတီနဲ့ပါတီဥက္ကဋ္ဌဒေါ်အောင်ဆန်းစုကြည်ကိုအမြဲသစ္စာရှိနေမဲ့သူဖြစ်တယ်လို့ပြောပါတယ်။အဲ့တော့သူ့ရဲ့မူဝါဒအရသူကသူ့ရှေ့မှာဟိုမတည့်တဲ့ဟာတွေတွေ့ရင်လည်းသူကတော့ပြောမှာပဲဟောတိုင်းပွင့်လင်းပြောမှာပဲ။သို့တော့တကယ်တမ်းသူလက်တွေရက်တည်ပြီးအကောင့်တွေဖော်ရမယ်ဆိုလို့ရှိရင်တော့ဟာလာသူ့ရဲ့ဘက်သူ့ရဲ့ပါတီနောက်ပြီးတော့အထူးဖြင့်ဒေါ်အောင်ဆန်းစုကြည်အဲ့ဒေါ်အောင်ဆန်းစုကြည်ဘက်ကပဲသူအများကြီးနေမယ်ဆိုတော့အဲ့ဒါကိုတော့ကျွန်တော်တို့အမှားခံနေတယ်တည်လဲတည်ချတယ်ဒါသူ့ရဲ့ပိုင်ဖြတ်ချက်ပဲဆရာကြီးဦးဝင်းတင်ကသတင်းမီဒီယာသမားတွေဟာပြည်ကြီးနာပြည်ကြီးမျက်စိဖြစ်တယ်ပြည်သူတွေနဲ့အစိုးရကြားကတဏမှန်ဖြစ်တယ်လို့ခံယူသူဖြစ်ကြောင်းဦးမျိုးမြင့်ကြီးကပြောပါတယ်ဆရာပြောလို့ရှိပါတယ်ဟလာသတင်းသမားဆိုတော့ပြည်ကြီးနာပြည်ကြီးမျက်စိဖြစ်တယ်ဆိုသူကပြောလို့ရှိတယ်နော်ပြည်ကြီးနာပြည်ကြီးမျက်စိဆိုတော့ကသူများတကာတဲ့ပို့ပြီးတော့တိဖို့လိုတယ်သူများတကာတဲ့ပို့ပြီးကြားနေဖို့လိုတယ်အများအားအဲ့ဒီဓာတ်တွေကိုသတင်းသမားဆိုတော့ပြည်သူရဲ့တန်တမာဖြစ်တယ်နော်ဆိုတော့ပြည်သူလူထုကိုအစိုးရနဲ့ပြည်သူကြားမှာဆက်ဆံပေးတဲ့အခါမှာဟာအစိုးရမကောင်းတာရှိလဲဝေဖန်ပေးရမယ်ပြည်သူလူထုရဲ့လိုအပ်ကိုလည်းအစိုးရတိဖို့လုပ်ပေးရမယ်အဲ့လိုသတင်းသမားဆိုတော့ပြည်သူရဲ့တန်တမာဖြစ်တယ်ဆိုတော့ဆရာအမျိုးပြောလို့ရှိတာဆရာကြီးဦးဝင်းတင်ဟာပြည်ကရဲ2014ခုနှစ်ဧပြီလ21ရက်နေ့မှာကွယ်လွန်သွားခဲ့တာဖြစ်ပါတယ်။သတင်းစာဆရာကြီးဟန်တာဝရီဦးဝင်းတင်ဟာအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီစတင်တည်ထောင်တဲ့သူတွေထဲမှာတူအပါဝင်ဖြစ်ပြီးစစ်အစိုးရလက်ထက်ထောင်ထဲမှာ19နှစ်နီးပါးအကျဉ်းချခံခဲ့ရသူတူဦးဖြစ်ပါတယ်ခင်ဗျာ။